တင်ပြသွားမှာဖြစ်ပါတယ်ဆိုတော့အားလုံးပဲသိကြမှာဖြစ်ပါတယ်ကျွန်တော်တို့ရခိုင်ဒေသဆိုတာစစ်ပွဲပြည်တွင်းစစ်မဖြစ်တာကျွန်တော်အနှစ်40ကျော်လောက်ရှိပါပြီဒါပေမဲ့မြန်မာနိုင်ငံမှာအဆင်းရဲဆုံးပြည်နယ်တစ်ခုဖြစ်ပါတယ်ကျွန်တော်တို့ကဒီစစ်ပွဲမရှိဘူးဆင်းလဲဆင်းရဲတယ်အဲ့လိုဖြစ်နေတဲ့အပြင်ကျွန်တော်တို့ဒေသမှာဒုက္ခဘောင်းဆောင်ဟာလည်းပဲကျွန်တော်တို့လူထုတွေခံစားနေရပါတယ်ဥပမာရခိုင်မြောက်မှာဖြစ်သွားတဲ့ဘင်္ဂလီအရေးခင်တို့နော်ပိုက်လိုင်းတွယ်လိုက်တဲ့အတွက်ကြောင့်တောင်သူလယ်သမားတွေဒုက္ခတွေရောက်တာလို့နော်စစ်ပွဲတော့မရှိဘူးဒါပေမဲ့ဖွံ့ဖြိုးတိုးတက်သလားဆိုတော့ဖွံ့ဖြိုးမတိုးတက်ဘူးဒါလည်းကျွန်တော်တို့လူထုတွေဟာဒုက္ခနဲ့ပဲရင်ဆိုင်နေရတယ်အဲ့လိုရင်ဆိုင်နေရဒါဟာလည်းပဲနော်ကြာပြီနောက်တစ်ချက်ကဘာလဲဆိုတော့ဒီကျွန်တော်တို့ရခိုင်ဒေသမှာဖြစ်ပေါ်လာတဲ့ဒုက္ခဟုသမျှဟာကျွန်တော်တို့ဖန်တီးလိုက်လို့မဟုတ်ဘူးကျွန်တော်တို့ရခိုင်တွေလှုပ်လိုက်လို့ဒီဒုက္ခတွေဖြစ်လာတာမဟုတ်ဘူးကျွန်တော်ပုဂ္ဂိုလ်ရေးအရသုံးသပ်ရမယ်ဆိုရင်တော့ခေတ်ဆက်ဆက်အစိုးရတွေသူတို့အကျိုးစီးပွားအတွက်မူဝါဒတွေကိုချပြီးလုပ်တယ်ချမှတ်ပြီးဆောင်ရွက်တယ်နောက်ဆုံးခံရတဲ့အခါမှာတော့ကျွန်တော်တို့ရခိုင်ဒေသခံတွေဒုက္ခတွေကိုခံရတယ်အဲ့လိုခံရတာဟာလည်းပဲများလာပြီဒါကတော့လောလောဆယ်အခြေအနေကိုကျွန်တော်အကျဉ်းရုံပြောပြတာဖြစ်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒီကျွန်တော်တို့ရခိုင်ဒေသဟာဆင်းရဲတယ်ပြဿနာတွေထူပြောတယ်ဒါပေမဲ့ကျွန်တော်တို့ရခိုင်ဒေသမှာဒီပြည်ထောင်စုရဲ့တကယ့်အရေးကြီးတဲ့စီမံကိန်းနှစ်ခုရှိတယ်ထွက်ပေါက်နှစ်ခုလို့လည်းပြောလို့ရတယ်တစ်ပေါက်ကဘာလဲဆိုတော့စစ်တွေမှာစစ်တွေရင်တဲ့စိတ်ကနော်ကတရံမြစ်ဘက်စုံစီးပွားရေးစီမံကိန်းဒါစစ်တွေအခြေစိုက်ပါဆိုတဲ့အခါကျတော့စစ်တွေဆိုတာစစ်တွေစိတ်ကန်းဆိုတာကျွန်တော်တို့အင်္ဂလိပ်အစိုးရလက်ထက်မှာဆိုလို့ရှိရင်ရခိုင်ကထွက်တဲ့ဆန်စပါးကိုစစ်တွေစိတ်ကန်းကပဲတခါတည်း export လုပ်လိုက်တယ်နိုင်ငံတကာကိုအဲ့လိုတွန်းနေတဲ့စိတ်ကန်းမှာအခုကတော့နိုင်ငံတော်အစိုးရမှာနော်ကတရံမြစ်ဖက်စုံစီးပွားရေးစီမံကိန်းဆိုပြီးတော့ကျွန်တော်တို့စစ်တွေမှာအခြေခံပြီးကျွန်တော်တို့လုပ်ပါတယ်ဆိုတော့ဒီစီမံကိန်းဒီစစ်တွေကကတရံမြစ်အတိုင်းအပေါ်ကိုတက်သွားမယ်ဆိုလို့ရှိရင်ပလဲဝအစိုးမှာပလဲဝမှာတရားထုတ်ပြီးတော့ဟိုအိန္ဒိယပြည်မီဇိုရမ်ပြည်နယ်အထိကျွန်တော်တို့ရောက်ပါတယ်ရောက်မယ်နောက်အိန္ဒိယအလယ်ပိုင်းကိုသူကသွားမယ်အိန္ဒိယကလည်းဘာလုပ်လဲဆိုတော့သူ့ရဲ့အရှေ့မြောက် policy အရဒီဘက်ကိုသူကဦးစားပေးလာတဲ့အခါမှာအဲ့ဒီလမ်းဒီအိန္ဒိယဘက်ကလာမဲ့လမ်းဒီအရှေ့တောင်အာရှနိုင်ငံတွေကိုသွားဖို့အတွက်ကျွန်တော်တို့နိုင်ငံဒီဂျားကအဲ့ဒီဂျားကမှာမှကျွန်တော်တို့ရခိုင်ဒေသဒီတကယ့်ဒေသမှာတကယ့်ထွက်ပေါက်တစ်ခုကရှိနေဆိုလိုတဲ့သဘောကဘာလဲဆိုတော့မြန်မာနိုင်ငံရဲ့တကယ့်စီးပွားရေးဝင်ပေါက်ထွက်ပေါက်တစ်ပေါက်ဒီကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ရခိုင်ဒေသမှာရှိနေဒါစီးပွားရေးအရာပြောတာပေါ့နောက်တစ်ပေါက်ကဘာလဲဆိုတော့ကြောက်ဖြူရင်နဲ့စိတ်ကံပေါ့ကြောက်ဖြူဒေသမှာအခုကအထူးစီးပွားရေးဆုံးလုပ်တော့မယ်ဆိုပြီးတော့လုပ်နေကြပါတယ်ဆိုတော့ဒီကြောက်ဖြူမှာလည်းပဲငကိုကရေနဲ့စိတ်ကန်းရှိတယ်အဲ့ဒီရေနဲ့စိတ်ကန်းမှာရခိုင်ကတွက်တဲ့ gas ကိုကျွန်တော်တို့တရုတ်ကိုပိုက်နဲ့တွယ်ပြီးပို့တယ်နော်နောက်ရေနံကိုတရုတ်ကိုအဲ့ဒီစိတ်ကန်းပဲပို့တယ်အဲ့ဒီမှာပဲရေနဲ့စိတ်ကန်းလည်းကျွန်တော်တို့ရှိပါတယ်အခုကဘာဖြစ်လာလဲဆိုတော့တရုတ်နိုင်ငံရဲ့ one belt one road ဆိုတဲ့လုပ်ငန်းစဉ်မှာကြောက်ဖြူလည်းပါလာအခုကကျွန်တော်တို့သိတဲ့လောက်တော့မူဆယ်ကနေကြောက်ပြူမြေထားလမ်းဖောက်မယ်ကားလမ်းဖောက်မယ်တရုတ်ကပစ္စည်းတွေကအကုန်လုံးကျွန်တော်တို့ရခိုင်ဒေသကပဲနိုင်ငံတကာကိုထွက်ပဲနိုင်ငံတကာပစ္စည်းတွေလည်းအကုန်လုံးတရုတ်ကိုသွားမယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံဟာကမ္ဘာစီးပွားရေးမှာနော်တကယ့်အဓိကကျတဲ့နေရာကိုရောက်လာတယ်ဒါကကျွန်တော်စီးပွားရေးအရာပြောနေတာစစ်ရေးအရာကိုစစ်ရေးအရာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ရခိုင်ဒေသမှာရှိတဲ့ဒီနေရာတွေဒီနော်တကယ်မဟာဗျူဟာမြောက်တဲ့နေရာမှာရှိတယ်ဘင်္ဂလားအော်
ဘင်္ဂလားအော်နဲ့တစ်ဆက်တစ်စားတည်းရှိတဲ့အိန္ဒိယသမုဒ္ဒရာစစ်ရေးအရာလည်းပဲပထဝီနိုင်ငံရေးအရာလည်းပဲကျွန်တော်တို့ဒေသတည်အင်မတန်မှအရေးကြီးတဲ့ဒေသတစ်ခုဖြစ်နေဆိုတဲ့အခါကျတော့အဲ့ဒီအပေါင်းနှစ်ပေါက်ရှိတယ်စီးပွားရေးသွားမယ်အပေါင်းတစ်ပေါက်ရှိကျွန်တော်တို့ကြောက်ဖြူဆိုတာဟာလည်းပဲကျွန်တော်တို့ဒုတိယကမ္ဘာစစ်မှာအရှေ့တောင်အာရှဒီမဟာမိတ်ရေတပ်သင်းပေါ်ရဲ့စခန်းကပင်မစခန်းလှုပ်ထားခဲ့တဲ့နေရာဖြစ်ပါတယ်ဆိုတဲ့အခါကျတော့စီးပွားရေးအရာရောစစ်ရေးအရာရောအရေးကြီးနေတယ်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ရခိုင်မြောက်ပြဿနာနဲ့ပတ်သက်ပြီးတော့နိုင်ငံတကာကကျွန်တော်တို့နိုင်ငံကို pressure ပေးနေတယ်တခါအရေးယူမယ် ICC ကိုပို့မယ်ဘာလုပ်မယ်ညာလုပ်မယ်ဆိုပြီးတော့ဝိုင်းပြီးတော့နော် pressure ပေးနေတဲ့အနေအထားမှာလည်းဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကဘာစိုးရိမ်လဲဆိုတော့အညီရှိရင်တော့ရင်အောင်ပါပဲနော်မဟာဗျူဟာအရရှိရင်လည်းကျွန်တော်တို့နေရမှာအဲ့လိုပြဿနာတွေဖြစ်နေတယ်ဆိုလို့ရှိရင်နိုင်ငံကြီးတွေကဝင်ပြီးကစားတော့မယ်ကစားနိုင်တယ်ကစားလာဒါကြောင့်ကျွန်တော်တို့ဒီကိစ္စကိုလည်းပဲအရေးတကြီးထားပြီးတော့စဉ်းစားဖို့လိုပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ရခိုင်ဒေသမှာစစ်ပွဲမရှိတာနှစ်ပေါင်း40ကျော်လောက်ရှိပြီအခုမှစစ်ပွဲကဒီဒေသကိုရောက်လာပြီအဲ့ဒီပြဿနာကိုဖြေရှင်းတဲ့အခါမှာနော်အေက၄ရက်နေမှာဝင်ပြီးတိုက်တယ်ရဲစခန်းတွေကိုအဲ့ဒီတိုက်တဲ့အပေါ်မှာအစိုးရကတုံ့ပြန်ချက်တည်အင်မတန်မှပြင်းထန်ပါတယ်လို့ကျွန်တော်အနေနဲ့တော့ခံစားရပါတယ်ဘာလို့လဲဆိုတော့အစိုးရအနေနဲ့ဒီတိုက်ခိုက်မှုကိုအကြမ်းဖက်တောင်းကျမ်းသူဖြစ်တယ်ဆိုပြီးတခါတည်းသတ်မှတ်ပြီးတော့ဒီကျွန်တော်တို့တောင်းကျမ်းသူနယ်မြေမှာရှင်းလင်းတယ်လို့ရှင်းလင်းမယ်ဆိုပြီးတော့သမ္မတရုံးပြောရေးဆိုခွင့်ရှိသူကသတင်းစာရှင်းလင်းပွဲမှာပြောပါတယ်နောက်တစ်ချက်ကျွန်တော်တို့ကဘာလဲဆိုတော့ဒီအကြမ်းဖက်အဖွဲ့တွေနဲ့ရခိုင်တွေမပူးပေါင်းဖို့မထောက်ခံဖို့နောက်ရဟန်းတန်ဃာတွေမြို့မိမြို့ဖတွေလူငယ်တွေကိုလည်းပဲအဲ့လိုမလုပ်ဖို့ရတန်းကရဖို့နော်သူတို့အနေနဲ့လည်းတက်ကိုနော်တောင်းကျမ်းသူနယ်မြေဖြစ်သတ်မှတ်ပြီးရှေမုံမှုအတွက်ပြောထားပြီဆိုပြီးအဲ့လိုသတင်းစာရှင်းလင်းပွဲမှာပြောတဲ့စကားတွေကိုကျွန်တော်တို့ကြားလိုက်တာ ਨੇ ဘာတွေဖြစ်လာမလဲဆိုတာကျွန်တော်တို့မျက်စိမှာကွင်းကွက်ကိုပေါ်လာကျွန်တော်တို့ထင်တဲ့အတိုင်းပါပဲဖြစ်လာတာပဲအခုဆိုလို့ရှိရင်လူလူတွေနော်စေဘေးဆောင်ပြည်သူတွေ6000 9000 8000စသည်ဖြင့်ပေါ်များလာပြီးတော့ဒုက္ခတွေဖြစ်လာတယ်ဆိုတဲ့အခါကျတော့ဒီကိစ္စကိုစစ်ရေးနည်းနဲ့ဖြေရှင်းလို့ရမလားကျွန်တော်တို့အနေနဲ့တော့စစ်ရေးအရာဖြေရှင်းလို့မရနိုင်ပါဘူးနှစ်ဦးနှစ်ဖက်ဒီကျွန်တော်တို့စပွဲပေါ်မှာလာပြီးတော့အတူတကွဆွေးနွေးကြမှဒီကိစ္စတွေကိုကျွန်တော်တို့ဖြေရှင်းလို့ရမယ်လို့ကျွန်တော်တို့အနေနဲ့တော့ထင်ပါတယ်ဆိုတော့အဲ့လိုဆွေးနွေးတဲ့အခါမှာလဲအင်အားကြီးတဲ့ဘက်ကသဘောဒါကြီးပါတယ်ဆိုတာကိုလည်းပြဖို့လိုပါတယ်နောက်ဆွေးနွေးတဲ့အခါမှာလည်းပဲကိုယ့်အုပ်စုကိုယ့်အဖွဲ့အစည်းအကျိုးစီးပွားတဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားများရဲ့အကျိုးစီးပွားကိုဦးစားပေးပြီးတော့ဆွေးနွေးဖို့လည်းလိုပါတယ်ကျွန်တော်တို့အဲ့လိုတွေ့ဆုံဆွေးနွေးပွဲမျိုးမှာအစဉ်အလာကျွန်တော်တို့အတွေးခေါ်ဟောင်းတွေနော်ဟိုတုန်းကကင်ဆွဲလာခဲ့တဲ့အစွန်းရောက်တဲ့ယူဆချက်တွေနဲ့အဲ့လိုပဲဆွေးနွေးနေမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဟာတော့အောင်မြင်မဲ့အလားအလာမရှိဘူးလို့ကျွန်တော်မြင်ပါတယ်ဒါကြောင့်တကယ်ငြိမ်းချမ်းရေးကိုလိုချင်တယ်ဆိုလို့ရှိရင်နော်အရင်နှစ်80ကျော်ကျွန်တော်တို့ဖြတ်သန်းလာတဲ့အတွေးအခေါ်တွေကိုဘေးထားပြီးတော့ဒီနေ့21ရာစုမှာကိုယ်နိုင်ငံမှာအခြေအနေတွေဘာဖြစ်ပေါ်နေလဲအဲ့ဒီဖြစ်ပေါ်နေတဲ့အခြေအနေနဲ့လိုက်အောင်မူဝါဒတွေကိုချပြီးတော့တတ္တိရှိနဲ့ကိုယ်နိုင်ငံသူနိုင်ငံသားတွေအတွက်ဆွေးနွေးကြပါလို့လဲကျွန်တော်ပြောချင်ပါတယ်ဆိုတော့ကျွန်တော်တို့ကအဲ့လိုမှမကြိုးစားပဲဆက်လက်ပြီးတော့တိုက်ပွဲတွေဖြစ်နေမယ်ဆိုရင်တော့ဒါကတော့ကျွန်တော်တူးရဲ့သဘောပေါ့အဲ့လိုသာတိုက်နေမယ်ဆိုရင်တော့ကဲတိုက်ကျွန်တော်ထင်တယ်နောက်နှစ်ပေါင်း90 100လောက်ဆိုရင်ဒီမြန်မာနိုင်ငံမှာကျွန်တော်တို့တွေမျိုးတုံးပြီးသားဖြစ်သွားလိမ့်မယ်ကျွန်တော်ကတော့အဲ့လိုပဲမြင်တယ်ကျွန်တော်တခါတလေတော့တွေ့တယ်လေလာဝကမှာမြေမျိုးလို့လူမျိုးမပြောက်ပါဘူးတဲ့ဆိုတော့အချိန်လည်းမရှိတော့အဲ့လောင်းတဲ့ကျွန်တော်ညီကုန်းချုပ်ပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျ